မြန်မာနိုင်ငံရဲ့ COG တင်စားရတဲ့မကွေးဒေသမှာပဲဆိုင်တောင်သူတွေဟာစောင်းမြေပဲတွေစိုက်ပျိုးရိတ်သိမ်းရောင်းချပြီးနောက်မိုးမြေပဲတွေစိုက်ပျိုးဖို့ရှိနေပြီးအခုရပိုင်းအတွင်းမိုးမျောနေတယ်လို့ပဲဆိုင်တောင်သူတွေထံမှသိရပါတယ်။မိုးကျလာတာနဲ့မိုးမြေပဲကိုစိုက်ပျိုးဖို့ပြင်ဆင်ထားပြီးစောင်းမြေပဲစိုက်ပျိုးချိန်မှာခြံထားတဲ့မျိုးစီတွေကိုအသုံးပြုစိုက်ပျိုးသွားမှာဖြစ်တယ်လို့ဆိုပါတယ်။မကွေးဒေသမှာမိုးမြေပဲစိုက်ပျိုးဖို့ပြင်ဆင်နေတာနဲ့ပတ်သက်လို့မကွေးတိုင်းနယ်ပဲဆိုင်တောင်သူတို့ကခုလိုပြောပြထားပါတယ်မိုးသီးနှံအတွက်မိုးသီးနှံနဲ့မိုးရွာကိုစောင့်နေလို့ရတယ်။သူကြီးကလည်းတချို့ကတော့စိုက်ရောမျိုးစေ့တွေကငင်းနှစ်ကသူတို့မျိုးတွေသူပြန်ခြံထားတာလေ။ကိုမျိုးကိုခြံထားတာတချို့ကတော့ဝဲကျဲပါပေါ့။အဲ့လိုတော့ဒီသူတို့ဒီမှာမရှိလို့ရှင်သူတို့ကပွဲုံတွေကနေတော့ဝဲပြီးကျဲတာပေါ့။မကွေးမှာစီထွက်သီးနှံတွေဖြစ်တဲ့မြေပဲနဲ့နှက်ဆိုင်ပြိုးတာကိုလက်မှုလဲရအနေနဲ့နွားတွေအသုံးပြုပြီးစိုက်ပြိုးတာတွေရှိတယ်လို့ဆက်မှုလဲရအနေနဲ့လက်ထွန်ဆက်တွေအသုံးပြုပြီးတော့စိုက်ပြိုးကြလိရှိတယ်လို့ဆိုပါတယ်။မြေဥပလာလက်မှုလဲရအနေနဲ့စိုက်ပြိုးသူတွေအတွက်တော့73စီကုန်ကြမှုမရှိပဲဆက်မှုလဲရအနေနဲ့လက်ထွန်ဆက်အသုံးပြုကစိုက်ပြိုးမဲ့သူတွေကတော့73စီစေမြင့်တက်နေတဲ့အတွက်အရင်တုန်းကရာတလေကိုလက်ထွန်က9000လောက်ကုန်ကြရာကနေအခုနှစ်မှာ6000 9000လောက်တိုးတောင်းတာမျိုးတွေရှိနိုင်တယ်လို့ပြောပါတယ်။နွားငါးရံကအပါဝင်ပဲဆိုင်ပြိုးဖို့လုံသမားကစုစုပေါင်းတဦးကို7000ကျွဲ2000ကုန်ကြနိုင်ပြီးပဲဆိုင်တောင်သူလုံသားတဦးကိုအနည်းဆုံးလောကတရက်ကို7000ပေးရဖို့ရှိပါတယ်။မေလ20ရက်ကျော်မှာမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာမုတ်တုံဆဝင်ပြီးမုတ်တုံမိုးတွေရရှိတော့မှာဖြစ်ပြီးမကွေးတိုင်းဒေသကြီးဟာမြန်မာနိုင်ငံအလဲပိုင်းဒေသဖြစ်လို့မေလကုန်စွန်လဆန်းနဲ့စွန်လကုန်ပိုင်းမှာမုတ်တုံမိုးတွေရရှိလာနိုင်ခြေရှိတယ်လို့သိရပါပါတယ်ခင်ဗျာ။